คลีสุราမျိုးอ่ะជីလာရင်ပေါ့เนาะជីလာလို့ရှင်ကိုလက်ကဒီလိုမျိုးကိုယ့်မိဘရင်ခွင်ထဲမှာနေတော့မှာမဟုတ်ဘူးမနမေချောဤစင်မှာတတနာမေကတော့မြုံမြဲတင်ခအဲတတလေးကအခုဆိုရင်6လပြည့်တော့မယ်မအခုဟိုပါတော့နောက်နှစ်ဆိုလို့ရှိရင်40ပေါ့40ပြည့်ဖို့6လဟိုဝတ်တဲ့နည်းနည်းကြည့်ရဆိုတော့ဟိုကိုကိုဝင်ဆဆောင်တော့နည်းနည်းတော့တိတ်တော့ပြဿနာတော့တိတ်မရှိဘူးဘာဖြစ်လို့လဲဆိုတော့အမအရင်တုန်းကနည်းနည်းကျက်မိုက်တော့လိုက်စားတယ်အမကျက်မိုက်လိုက်စားဆိုငယ်တော့ဟိုအဲ့လိုမျိုးဟိုအီရိုဘစ်တွေပါဝါသနာပါတယ်အိမ်မှာလှုပ်ကြည့်တာပေါ့နော်ဒါမဲ့ခက်ခဲဆိုတာတော့ရှိတယ်ခက်ခဲဆိုတာရှိတယ်ဆိုတာဘယ်လိုဖြစ်လဲဆိုတော့နည်းနည်းမောတာပန်းတာတော့မောတာပန်းတာတော့ရှိတာပေါ့နော်ဘာမှတော့ဒါမဲ့အရင်ကြီးတော့ stress မထားဘူးပြပပပပပဲနေတယ်နောက်ပြီးတော့ဆရာညွန်ကြားတဲ့စေးတွေပါတယ်တောက်တယ်ဟိုနောက်ပြီးတော့အေးစေးစေးပဲဟိုပါဘောနော်တရားထိုင်တာတို့ဘာလို့ပဲလုပ်တယ်စိတ်ထဲမှာဟိုအရန်ကြီးဒီဟာကြီးကိုဒီကိုဝင်ကိုကိုဝင်ရှိပြီးတော့အဲ့လိုမျိုးဖြစ်မှာဆိုတာကိုစိတ်ထဲမှာတိတ်မထားလိုက်ထိတ်မထားပဲနဲ့ကြော်ဖြတ်နိုင်ခဲ့တယ်ဗောမွေးတော့လဲချောချောရှိရှိပဲအမဟိုခွဲမွေးခဲ့တာဒေါက်တာဆိုးလင်နဲ့ခွဲမွေးခဲ့တာဗောနော်အရန်ကြီးတော့ပင်မန်းတာတော့ပင်မန်းတာပေါ့အသက်ရွယ်ရတော့ဒါမဲ့အရင်ကြီးတော့မဖြစ်ပါဘူးဒါကိုယ့်ရဲ့ကံကြောင့်လည်းပါတယ်နောက်ပြီးတော့ကျမ်းမာရေးလိုက်စားတာလည်းပါတယ်နောက်ပြီးတော့ဆရာဝန်တွေရဲ့ဟိုညွှန်ကြားချက်ကိုလည်းလိုက်နာတာလည်းပါတယ်လို့အမထင်ပါတယ်ဟုတ်ရင်းတော့အလုပ်လုပ်တယ်ပေါ့နော်အလုပ်လုပ်တယ်ဒါမဲ့အခုခလေးလေးရလာတော့ဘာဖြစ်လို့လဲဆိုတော့ခလေးကိုအနီးကပ်ပြုစုဆောက်ရှောက်နေတယ်အမရဲ့တဘောတာဘလိုလဲဆိုတော့ဟိုခလေးဆိုတာမျိုးอ่ะជីလာရင်ပေါ့เนาะជីလာလို့ရှင်ကိုယ့်လက်ကဒီလိုမျိုးကိုယ့်ရင်မိဘရင်ခွင်ထဲမှာနေတော့မှာမဟုတ်ဘူးဒီတက်ရွက်လေးတာကိုယ့်ရင်ခွင်ထဲမှာပိုက်တာပေါ့နောက်ပြီးတော့အနေထားကလည်းအမအနေထားကလည်းတစ်ဖက်ကလည်းအလုံးမလုပ်ရရင်လည်းအဆင်ပြေတဲ့အနေထားပေါ့เนาะတချို့ကလည်းရှိတာပေါ့အလုံးကင်မရှိလို့ရှင်မိဘတယောက်နေနေကြမကောင်းလို့ပြောကြတယ်လေဒါမဲ့လည်းအမနေနေကြအကုန်လုံးအဆင်ပြေတယ်နောက်ပြီးတော့ตาลีโอเลยเนาะพี่อ๋อมาตะแยจี้တော့มาย่าได้คลีหมูคลีဖြစ်တဲ့အတွက်အနီးကပြုစုဆောက်ရှောက်ရှင်နဲ့ကိုယ်ကလေးအဲ့ဒါကြောင့်လဲအမအလုတ်ကိုထွက်လိုက်ပြီးတော့ตาลีကိုအနီးကပြုစုဆောက်ရှောက်တာပါ